အခုတင်မဲ့တင်ငယ်စာကတော့ quick selection 2နဲ့ magic 1 2ဆိုတဲ့2နှစ်ခုကိုသင်မှာဖြစ်ပါတယ်ဒီ2နှစ်ခုကတော့ပုံတွေရဲ့အစိတ်ပိုင်းတွေကိုလျင်မြန်စွာရွေးချယ်ပြီးတော့ select လုပ်ပေးနိုင်ပါတယ်ဒီ2နှစ်ခုကိုသင်ဖို့အတွက်ဒီ chapter 03မှာရှိနေတဲ့ဒီ၄ပုံလေးကိုဖွင့်ပေးထားပါအရင်ဦးဆုံး quick selection 2အကြောင်းကိုရှင်းပြချင်ပါတယ်ဒီ quick selection 2ကိုယူပြီးတော့ပုံတစ်ပုံရဲ့အစိတ်ပိုင်းတွေမှာမိမိလိုချင်တဲ့ selection ပေးလို့တဲ့နေရာလေးတွေကို mouse နဲ့ဖိပြီးတော့ selection ပေးရတာဖြစ်ပါတယ်။အခုဒီမှာလူပုံလိုချင်တယ်ဆိုရင်လူပုံလေးကို mouse နဲ့ဖိပြီးတော့ select ပေးတာဖြစ်ပါတယ်။ဒီ quick selection 2ရဲ့ pointer ရဲ့အသေးကြီးကိုတော့မတို့ keyboard မှာရှိနေတဲ့၄တောင်ခွင်းလေးတွေနဲ့သုံးမှာဖြစ်ပါတယ်။ဒီ enter ဘေးနားမှာရှိနေတဲ့၄တောင်ခွင်းအဖွင့်ခွင်းလေးဆိုလို့ရှိရင်တော့သူကသေးသွားမှာဖြစ်ပြီးတော့အပိတ်ခွင်းလေးဆိုလို့ရှိရင်တော့ဒီ pointer လေးရဲ့ကြီးလာမှာဖြစ်ပါတယ်မိမိလိုချင်တဲ့နေရာလေးတွေကို mouse နဲ့ဖိပြီးတော့ select လိုက်ပေးရတာဖြစ်ပါတယ်2တွေ3တွေနဲ့ပုံကိုရွှေ့ကျင်နေဆိုရင် space bar ကိုဖိပြီးတော့ရွှေ့လို့ရပါတယ်အခုဒီမှာဆိုလို့ရှိရင်မတို့မလိုအပ်တဲ့ဒီ background တွေပါ selection ရဝင်သွားတယ်ပြန်ပြီးတော့ဖြတ်ချင်တယ်နှုတ်ချင်တယ်ဆိုလို့ရှိရင်ဒီမှာ minus ဆိုတာလေးရှိပါတယ်သူ့ကိုတစ်ချက်လာနှိပ်လိုက်ပါပြီးတဲ့အခါမှာတော့မတို့လိုအပ်တဲ့ pointer size အသေးကြီးကိုယူပြီးတော့ဒီမှာလိုက်ပြီးတော့ဖြတ်ပေးပါသူကဘယ်လိုဟာတွေမှာပို့ပြီးတော့သုံးဝင်လဲဆိုလို့ရှိရင်ဒီလိုအရှိမရှိနေတဲ့မိမိလိုချင်တဲ့အစိတ်ပိုင်းနဲ့သူ့ရဲ့နောက်မှာရှိနေတဲ့အရာဝတ္ထုတွေရဲ့အစိတ်ပိုင်းတွေကဒီ contract တွေအရန်ခွာခြားနေမယ်အယောင်တွေအရန်ခွာခြားနေမယ်ဆိုလို့ရှိရင်မိမိလိုချင်တဲ့အရာဝတ္ထုကိုလျင်မြန်စွာဆက်လက်ပေးလို့ရပါတယ်တကယ်လို့အနောက်မှာရှိနေတဲ့ပုံတွေနဲ့အရှိမရှိနေတဲ့ပုံတွေကရောနေမယ်ဆိုလို့ရှိရင်တော့သူ့ကိုအလွယ်တကူဆက်လက်ပေးလို့ရမှာမဟုတ်ပါဘူးဒါမျိုးဆိုလို့ရှိရင်အနောက်မှာရှိနေတဲ့ဒီအကြောင်းရဲ့အရှိမမိမိလိုချင်တဲ့ပုံရဲ့အစိတ်ပိုင်းကကွာခြားနေမယ်ဆိုလို့ရှိရင် mouse လေးနဲ့ဖိပြီးတော့ selection ပေးလိုက်ရုံနဲ့လွယ်ကူစွာ selection ပေးလို့ရပါတယ်ဒီမှာကတော့ minus ဖြစ်နေတဲ့အတွက်ကြောင့်မလို့မတို့ကဒီမှာနေယူကိုပြန်ပြီးယူပါမယ်ပြီးတော့မှ mouse နဲ့ဖိပြီးတော့မိမိလိုချင်တဲ့နေရာလေးတွေကိုလိုက်ပြီးတော့ selection ပေးရတာဖြစ်ပါတယ်အခုယူလိုက်လို့ selection တွေကများသွားပြီဆိုရင်တော့ဒီမှာ minus ဆိုတာလေးကိုပြန်လာယူမယ်ပြီးရင်မိမိမလိုချင်တဲ့နေရာလေးတွေကိုလိုက်ပြီးတော့ဖြတ်ထုတ်လိုက်မှာဖြစ်ပါတယ်selection ဖြောက်ချင်တယ်ဆိုရင်တော့ keyboard မှာရှိနေတဲ့ control D ကိုနှိပ်ပေးပါနောက်တစ်ခုကတော့နောက်ထပ်2တစ်ခုဖြစ်တဲ့ magic 1 2သူကကလေးတစ်ချက်နှိပ်လိုက်တာနဲ့အယောင်တူတဲ့နေရာတွေကိုအလိုအလျောက်ရွေးချယ်ပေးသွားတာဖြစ်ပါတယ်အခုဒီမှာက magic 1 2ကိုယူလိုက်မယ်ပြီးတော့လို့ရှိရင်အခုဆိုလို့ရှိရင်အရှိမရှိနေတဲ့ပုံနဲ့နောက်ခံတွေကအရန်ကိုအယောင်လဲကွာခြားတယ်နောက်ခံကလည်း1ကာလာဖြစ်နေတယ်ဒါမျိုးဆိုလို့ရှိရင်မတို့က magic 1 2ကိုယူလိုက်မယ်ပြီးတဲ့အခါမှာကလေးတစ်ချက်နှိပ်လိုက်မယ်ဟောဒါဆိုလို့ရှိရင်သူကဒီမှာအယောင်တူတဲ့နေရာလေးတွေကိုအလွယ်တကူရွေးချယ်ပေးသွားတယ်ဒီမှာအရှိကနေတော့ပြောခဲ့တယ်ကိုနေနီရဲ့2မှာအမှတ်ထည့်မယ်ဆိုလို့ရှိရင်တော့ကလေးတစ်ချက်နှိပ်ကြည့်လိုက်မယ်အခုကလေးနှိပ်လိုက်တဲ့ area ကိုပဲသူက selection လုပ်ပေးသွားတယ်ဒီပုံထဲမှာရှိနေတဲ့ထိစပ်မှုမရှိတဲ့တခြားအယောင်တူတဲ့နေရာတွေကို selection လုပ်ပေးသွားမှာမဟုတ်ပါဘူးတကယ်လို့ဒီမှာအမှတ်ဖြုတ်မယ်ဆိုလို့ရှိရင်တော့ကလေးတစ်ချက်နှိပ်လိုက်မယ်ဆိုလို့ရှိရင်ဒီ image ထဲမှာရှိနေတဲ့အယောင်ဆက်ဆက်မှုမရှိတဲ့နေရာတွေမှာအယောင်တူတဲ့နေရာတွေအားလုံးကိုဒီမှာ selection လုပ်ပေးသွားတာဖြစ်ပါတယ်နောက်တစ်ခုကတော့ဒီမှာရှိနေတဲ့ touring ကတော့ကာလာတူတဲ့ကာလာရဲ့ကျေပြဲမှုကိုသတ်မှတ်တာပေါ့နော်ဥပမာဒီမှာ10%လောက်ပဲသတ်မှတ်မယ်ဆိုလို့ရှိရင်တော့ကာလာတူညီတဲ့10%လောက်ကိုပဲသူက selection လုပ်ပေးမှာဖြစ်ပါတယ်ကာလာရဲ့ပြည့်နှက်မှုကိုထပ်ပြီးတော့တိုးချင်တယ်ဆိုရင် touring မှာထပ်ပြီးတော့ရိုက်ထည့်လိုက်ပါပြီးတဲ့အခါမှာကလေးတစ်ချက်နှိပ်ပြီးတော့ရွေးချယ်လို့ရပါတယ်နောက်ထပ်နေရာကိုမတို့ကထပ်ပြီးတော့ရွေးချယ်တင်သေးတယ်ဒီမှာရှိနေတဲ့ပန်းရောင်လေးကိုထပ်ပြီးတော့ selection ပေးတင်သေးတယ်ဆိုရင် keyboard မှာရှိနေတဲ့ shift လေးနဲ့ selection ထပ်ပြီးတော့ပေါင်းထည့်လို့ရပါတယ်အဲ့တော့ touring မှာ10လောက်ထားကြည့်မယ်ပြီးရင်မိမိလိုချင်တဲ့နေရာလေးကိုကလစ်တစ်ချက်နှိပ်ပြီးတော့ selection ပေးကြည့်မယ်အခုဒီမှာအဲ့ဒီတစ်ထည်လုံးကို selection ပေးချင်တာဒါပေမဲ့သူကဒီမှာ color တူတဲ့ touring 10ပြည့်နှက်မှုလောက်ကိုပဲသူက selection ပေးတာဖြစ်ပါတယ်ဒါကြောင့်မလို့နောက်ထပ်တနေရာတွေကိုထပ်ပြီးတော့ selection ထပ်ပေါင်းချင်တယ်ဆိုရင်ဒီမှာရှိနေတဲ့ F2 selection သို့မဟုတ် keyboard ကနေ8ကိုဖိပြီးတော့သုံးရမှာဖြစ်ပါတယ်touring မှာနည်းနည်းလေးထပ်ပြီးတော့30လောက်ထားကြည့်လိုက်မယ်ဆိုလို့ရှိရင်တော့တော်ပါပဲမလိုအပ်တော့တဲ့နေရာတွေရှိမယ်ဆိုလို့ရှိရင်ဒီမှာ contract selection 2နဲ့ပြန်ပြီးတော့ subtract from selection 2နဲ့ပြန်ပြီးတော့နှုတ်လို့ရပါတယ် keyboard မှာတော့ control ကိုဖိပြီးတော့နှုတ်ရမှာဖြစ်ပါတယ် selection ဖြောက်မယ်ဆိုရင်တော့ control D ကိုနှိပ်ပေးပါ
အဲ့တော့မတို့ကဒီ2နှစ်ခုကိုဘယ်လိုသုံးလဲဆိုလို့ရှိရင် quick selection 2ကိုတော့မိမိလိုချင်တဲ့ဒီ image တစ်ခုမှာ image တစ်ခုရဲ့နောက်ခံကာလာနဲ့အရှိနဲ့ contrast နဲ့အရောင်တော့ကွဲပြားခြားနားမှုရှိတယ်ဒါပေမဲ့ဒီလိုနောက်ခံကာလာက1ကာလာမဟုတ်ပဲတခြားရောင်စုံကာလာလေးတွေဖြစ်နေမယ်ဒါမျိုးဆိုလို့ရှိရင်တော့မတို့က quick selection 2နဲ့အရှိကပုံလေးကို select လုပ်ပေးပါတယ်အဲ့ဒီလိုမဟုတ်ပဲနဲ့ဒီလိုမျိုး1ကာလာပဲဖြစ်နေမယ်ဆိုလို့ရှိရင်တော့မတို့ကဒီမှာရှိနေတဲ့ magic wand 2လေးနဲ့အပြင် background ကို selection လုပ်ပြီးတော့ပြီးတဲ့အခါမှာမတို့ select menu တင်တဲ့ခါကြလို့ရှိရင်တင်ပါမယ် select ထဲမှာရှိနေတဲ့ input ကိုပြန်နှိပ်လိုက်မယ်ဆိုလို့ရှိရင်မိမိလိုချင်တဲ့အစိပ်ပိုင်းကိုအလွယ်တကူရွေးချယ်ပြီးသားဖြစ်သွားမှာဖြစ်ပါတယ်။ဒါကတော့ပုံတွေကိုအလွယ်တကူ selection ပေးတဲ့အခါမှာသုံးပါတယ်။ဒါပေမဲ့အရင်အတိအကျကြီးတော့တချို့ပုံတွေကမရတဲ့အတွက်ကြောင့်မလို့တကယ်အတိအကျလိုချင်တယ်ဆိုရင်တော့မတို့ pen tool နဲ့ click မှာပဲရမှာဖြစ်ပါတယ်။တကယ်လို့အရင်အတိအကျမလိုဘဲနဲ့အရှိရ object လေးကိုပဲလိုချင်တယ်ဆိုလို့ရှိရင်တော့ဒီလိုမျိုး quick selection tool နဲ့ magic wand 2ကိုသုံးရမှာဖြစ်ပါတယ်။ quick selection 2ခုကိုယခုမြင်နေရတဲ့ပုံအတိုင်းအရှိကပုံလေးရဲ့အစိပ်ပိုင်းကိုလိုချင်တယ်လူပုံအစိပ်ပိုင်းလေးကိုလိုချင်တယ်ဒါပေမဲ့နောက်ခံ background က1ကာလာမဟုတ်ဘူး1ကာလာမဟုတ်ပေမဲ့အရှိကပုံနဲ့နောက်ကပုံနဲ့ကာလာကွာခြားမှုတွေ contrast ကွာခြားမှုတွေများနေမယ်ဆိုလို့ရှိရင် magic wand 2ကိုသုံးပါမယ်နောက်တစ်ခုကတော့ဒီလိုပုံမှာအရှိကလူပုံကိုလိုချင်တယ်နောက်ခံကာလာရိုက်ထားတာက1ကာလာရိုက်ထားတယ်ဒါမျိုးဆိုလို့ရှိရင်တော့အမတို့ကအလွယ်တကူ magic wand 2လေးနဲ့နောက်ခံ1ကာလာလေးကိုဆက်လက်ပေးလိုက်ပါမယ်ပြီးတဲ့အခါမှာ select menu ထဲမှာရှိနေတဲ့ invert ကိုနှိပ်လိုက်မယ်ဆိုရင်အရှိကမိမိတို့လိုချင်တဲ့လူပုံလေးကိုအလွယ်တကူရမှာဖြစ်ပါတယ်ဒါကတော့ selection အုပ်စုထဲမှာဖြစ်တဲ့အလွယ်တကူ selection ပေးလို့ရတဲ့ selection 2နှစ်ခုအကြောင်းကိုရှင်းပြပေးတာဖြစ်ပါတယ်